2020ရဲ့နှစ်လ2015အဲ့တော့မြတ်စွာဘုရားရဲ့တရားတော်တွေဟာအတိပိုင်းနဲ့အကျင့်ပိုင်းပေါ့နော်အဲ့ပရိယတ်နဲ့ပရိပတ်ပေါ့အဲ့တော့ပရိယတ်ဆိုတဲ့ principle ပေါ့ကိုဘလို့ရည်ရွယ်ချက်ကပါလဲနော်သစ္စာလေးပါးသိဖို့သစ္စာလေးပါးသိဖို့ဆိုတာပါလဲချမ်းသာစေချမ်းသာမှန်ပေါ့နော်မျက်မှောက်ပြုဖို့ဘာလို့လဲတတ္တဝါတိုင်းချမ်းသာခြင်းပဲချမ်းသာခြင်းကတတ္တဝါတိုင်းချမ်းသာခြင်းတော့မှတ်နေဒီတတ္တဝါတွေကဘာနဲ့ချမ်းသာခြင်းလဲဆိုအတ္တနဲ့ချမ်းသာခြင်းလေဘာနဲ့ချမ်းသာခြင်းလဲအတ္တနဲ့ဒီချမ်းသာကြီးကိုငါဥစ္စာနဲ့တိမ့်ပိုက်ပြီးချမ်းသာခြင်းတာအဲ့ဒီချမ်းသာတွေလည်းခံစားခြင်းနဲ့စံစားခြင်းတွေတိမ့်ပိုက်ခြင်းမင်းကချမ်းသာတော့အလိုရှိတာမှန်နဲ့ဒါတတ္တဝါတိုင်းကချမ်းသာကိုအလိုရှိကြတာကြီးပဲနော်နည်းနည်းလေးစဉ်းစားတတ်ဖို့ပြောတာဒီကလေးကတရားတွေကတိမ်မွေ့နေပန်းနေတယ်ကိုကမမြင်နိုင်သေးဘူးတမန်အားဖြင့်ဒီလိုပြောလို့ရှိရင်ဘာမှမထူးဘူးလို့ပဲနားထောင်လိုက်လို့ရှိတယ်ဒါပေမဲ့တိမ်မွေ့တဲ့သဘောပန်းနေတယ်ဆိုတာကိုကမယိမ့်ဘူးကိုကယိမ့်ပြီးလောက်တဲ့ဉာဏ်ကိုမရှိသေးတာကျွန်တော်ကပေရမှလေးကတိမ်မွေလွန်းနေဘာပြုလို့လဲအနုတ္တယကိလေသာအမျက်နှုတ်ကမှဝိပဿနာကကိုလိုရမယ့်အလုတ်ကလည်းအလွန်တိမ်မွေတဲ့အလုတ်ဒါပေမဲ့ကိုကတိမ်မွေတဲ့သဘောဆိုတာမြင်နိုင်ငယ်တယ်မြင်နိုင်ငယ်တဲ့အရာဖြစ်တော့ကိုကကြိုးစားရဒါပေမဲ့ကိုကအခုကဘာကြိုးစားရမှမသိဘူးဖြစ်နေတတ်တယ်ရောလဲနေတာလဲနေတာကလကန်းနေတော့အလုတ်ကဘာမှမရှိသလိုပဲဖြစ်နေတာအမှန်လုံးဆရာတပုံကြီးဘာပြုလို့လဲအဲ့ဒီလုံးဆရာကိုလုံးဆရာမှမသိသေးတာဟိုလုံးဖို့မပြောနဲ့ဟိုသူ့ကိုတော့အပြစ်မပြောနဲ့သူကသူကြအလုတ်မရှိဘူးထင်တာအမှန်အလုတ်ကိုကြည့်တဲ့တည်းကအလုတ်တရားအများကြီးပဲဒါပေမဲ့သူကြည့်ရတဲ့အလုတ်ကမရှိဘူးဘာပြုလို့လဲဆိုတော့ तू ကလုံးဆရာအလုတ်ကိုမမြင်နဲ့သေးတာအစင်ရပြောပြနော်သူလူတွေကြည့်လိုက်ရင်ကိုယ်မတန်ဝင်မရှိသလိုလိုလှုပ်ရှားမရှိသလိုလိုအမှန်တော့မဟုတ်သေးဘူးအလုတ်ကိုမမြင်တတ်သေးတာအဲ့ဒါကိုပဲပေါ်ပေါ်နေပေါ်ပေါ်စားတော့ဒီလိုပြောကြတာပေါ့လောကလူတော့ဟဲ့လားဉာဏ်ကြီးဉာဏ်တွေးအာနဲ့နေသေးတာအဲ့တော့တတ္တဝါတိုင်းကချမ်းသာကိုလိုရှိကြတာပဲဆိုလဲဟုတ်တာပဲဒါပေမဲ့ဒီချမ်းသာကိုလိုရှိတဲ့အခါမှာကျွန်တော်ကဘလို့သိနေလဲဆိုတော့ဒီချမ်းသာတွေကိုယ်တိုင်ရရှိသိမ့်ပိုက်သိမ့်ပိုက်ပြီးတော့ဒါတွေကိုခံစားဆန်းစားပေါ့နော်ဒီလိုရှုရုံနဲ့ပဲကျွန်တော်စဉ်းစားတာပဲကိုယ့်ကိုယ်ပဲစဉ်းစားကြည့်ဘာလေးတစ်ခုဖြစ်ဖြစ်လူတိုင်းကတော့ချမ်းသာဒုက္ခဆိုတဲ့ဝေဒနာတစ်ခုကိုအာယုံတစ်ခုကိုအကြောင်းပြုပြီးတော့ခံစားဘူးတာကြီးပဲမချမ်းသာဘူးတဲ့လူမရှိဘူးလူတွေကအမှားကိုပတ်စံနေမရှိလို့ကိုထင်တယ်လို့ပဲဆက်နေမရှိလို့ဆိုပဲဆက်နေရှိတယ်ပေါ့ကိုထင်တယ်လို့ကိုထင်တယ်မဟုတ်ပါဘူးတဏှာမျောတယ်လို့ပါအဲ့လိုတွေမသိလို့တဏှာတောင်းတတယ်လို့တဏှာတော့တောင်းတဘရောမပြေမှာမဟုတ်ဘူးသေသွားလည်းပြေမှာမဟုတ်ဘူးလူတွေကအဲ့ဒါကိုသဘောမပေါက်ဘူးအဲ့တော့ကိုမချမ်းသာဘူးထင်ကြတာကြီးပဲသူတို့ချမ်းသာတယ်ဆိုဘယ်အစ်စ်မှန်းနေမှန်းတော့မသိဘူးပေါ့နော်မချမ်းသာပါဘူးလူတွေပြောတာပြောတာစကားကိုပြောရင်ကိုစကားဘယ်ရောက်နေမှန်းမသိဘူးသူကတိုက်တွေကားတွေပိုင်လာတယ်သူကိုယ်သူဘာပြောနေမှာချမ်းသာဘူးဆိုတော့ပြောရတော့ခက်ပဲနှိမ့်ချပြောတယ်လို့လို့ဘာလို့လို့ညာလို့လို့ပေါ့တော့အမှန်တော့ဘာမှမဟုတ်ဘူးကိလေသာတွေပြန်ဖုံးနေတာပဲကိလေသာပေါ့ကိလေသာဖုံးနေတာပဲလူတွေကအဝိဇ္ဇာထပ်ဖုံးဟဲ့လားအဲ့တည်းမှာလူရဝင်တယ်လို့လို့စကားပြောတတ်တယ်လို့လို့နှိမ့်ချတယ်လို့လို့ဆိုတော့အလုံးမာယာတွေနဲ့ကိလေသာတွေနဲ့ယူပဲဘာပြုလို့လဲအမှန်ကိုမသိလို့လူတိုင်းကချမ်းသာဘူးတာကြီးဘာလို့တော့အာယုန်တစ်ခုအကြောင်းပြုပြီးဒုက္ခဝေဒနာရတဲ့ချမ်းသာတာပဲပေါ့ချမ်းသာတာကိုအဲ့လိုကိုမသိဘူးဒါပေမဲ့ချမ်းသာလာလို့ပဲဘာဖြစ်သွားသလဲသူကပဇံနေလောက်ပဲစဉ်းစားနေပဇံလည်းမရှိဘူးလားဆိုတော့သူကသူရှိတာပဲဒါပေမဲ့ तू ကသူပဇံနေသော तू မျောမှန်းတယ်လို့ဆိုတော့ तू ကဘလောက်မျောမှန်းနေမှန်းမသိပဲနဲ့ဟုတ်လားကိုပြောတဲ့စကားအတိပဲဘယ်ရောက်နေမှန်းကိုမသိဘူးချမ်းသာတယ်ဆိုတော့ဝေဒနာဒုက္ခဝေဒနာအဲ့တော့အာယုန်တစ်ခုကိုအမိပြုပြီးလူတိုင်းချမ်းသာဘူးတာကြီးပဲ
ဲ့တော့ဒီချမ်းသာရဲဆိုတာဝေဒနာပေါ့နော်ဒီချမ်းသာတာလေးတွေကိုလည်းတင်ပိုက်ချင်ရတယ်တင်ပိုက်ပြီးတော့တင်ပိုက်ချင်တဲ့တခုလေးစားကောင်ဟာတင်ထားဝယ်နောက်နေ့စားရအောင်ဆိုတော့ဒါတင်ပိုက်တာပဲသူကကိုယ်ထဲရှိတဲ့လေးမြဲနေကျင်တယ်ဘာလို့မြဲနေကျင်တာလဲအဲ့ဒါလေးအာယုံအကြောင်းပြုပြီးကိုယ်ချမ်းသာချမ်းသာနေတော့ကိုယ်ချမ်းသာကိုလိုချင်နေတော့အဲ့ဒါလေးတင်ပိုက်ထားတာပေါ့အမလို့တန်ခါးတွေလက်စွာပြဒါတတ်မှတ်ခဲ့စားတဲ့ပြည်စီနောင်နေတော့တိတ်ငုံထားရအောင်အစတည်းကစွန့်ခိုင်းပြစ်တာပြီးတော့မြတ်စွာဘုရားကတော့စီကံတမတ်ချက်ကတော့ပြောအမြင်နဲ့တဏှာစွန့်မှုကိုစွန့်နေပါယူဖုံးမင်းနဲ့စားွယ်တောက်ွယ်အမဲမဲကိုမြူးရမှကြတခါတည်းကိုနှလုံးသွင်းခိုင်းရတာဒါကသမုဒိလိုရုပ်တည်နေနေရဘယ်စင်ညင်တဲ့အောင်မှာစင်ညင်နိုင်တော့ဒါပြီးသွားတာပေါ့အဲတော့အဲ့ဒီအမှန်တော့အားလုံးကမြတ်စွာဘုရားသင်ကြားခဲ့တာတွေကသစ္စာလေးပါးသိဖို့တဏှာစွန့်မှုစေချမ်းသာဆိုတဲ့နိရောဓနိဗ္ဗာန်ကိုမျက်မှောက်ပြုဖို့ပဲဒီကလောကီဘာမှမရှိဘူးတကယ်တမ်းပြန်ပြီးတော့စဉ်းစားဘလို့ပဲစဉ်းစားစဉ်းစားဒီနေရာပဲနောက်ဆုံးလမ်းစဉ်နဲ့ပန်းနိုင်လမ်းစဉ်နေရာတော့အမျိုးမျိုးဖြစ်နိုင်ပြီနဲ့ပန်းနိုင်ရတော့ဒီတစ်ခုပဲတစ္ဆာလေးပါးကိုမက်ကင်ရှစ်ပါနဲ့သိဖို့ပဲဉာဏ်နဲ့မှလမ်းစဉ်နဲ့ပန်းနိုင်ကိုပိုင်းပိုင်းနိုင်နိုင်သုံးသပ်ထားမယ်အဲ့လိုဉာဏ်ဖြစ်ရဒီလိုမျိုးကဒီအချိန်လေးပဲကြားတာကိုကျန်တဲ့အချိန်ကအဲ့ရတဲ့ဘယ်ရောက်တော့မှမသိတော့ဘူး။ဒါကြောင့်မလို့အတိဝနတတ္တိမရလို့အဲ့တော့ဟုတ်ပြီချမ်းသာကိုတတ္တဝတိုင်းကလူကျင်ညာတာပဲချမ်းသာကျင်ညာတာပဲဒါကသဘာဝပဲ။ဘာလို့ချမ်းသာကျင်လဲ။သဘာဝပေါ့ဘာလို့တော့ဝေဒနာကသဘာဝပဲဆိုနေမှာ။ဒါပေမဲ့ဒီချမ်းသာကိုကျွန်တော်ဘယ်လိုလူကျင်လဲအတ္တနဲ့တိုင်ပိုက်ခြင်း။အတ္တနဲ့ဆိုတော့ဒီဘက်ကငါဟိုဘက်ကချမ်းသာတာသူနှစ်ခုသွားတာကျွန်တော်ကစဉ်းစားရင်မြဲတယ်စဉ်းစားနှစ်ခုစဉ်းစားတယ်နော်အလွယ်ဆုံးကိုပြောနေတယ်ကျွန်တော်ကဟိုဘက်ကချမ်းသာဒီဘက်ကငါချမ်းသာကိုငါနေဆိုတိုင်ပိုက်အကုသိုလ်တွေပဲဆိုရင်ဟိုဘက်ကအကုသိုလ်ဒီဘက်ကငါပဲမှာစဉ်းစားရင်ဒီလိုပဲစဉ်းစားမှာမပူနဲ့ကိုယ့်ကိုစဉ်းစားကြည့်အဲ့ဒါကဟိုဘက်ဒီဘက်ဆိုတာကခွဲခြားဆက်ဆံနေပြီအဲ့ဒါကအတ္တပဲအဲ့လိုဟိုဘက်ဒီဘက်စဉ်းစားလိုက်ရင်လို့အတ္တလို့ကျွန်တော်တို့မသိဘူးအဲ့အတ္တအတ္တဆိုတော့ဘာမှန်းကိုမသိဘူးဖြစ်နေရ။သူသိငါသိတဲ့ကြီးအကုန်ကြရတာပဲ။ဒီကုဉ္ဉေနဲ့မှမထင်ရှားသေးဘူး။နေစဉ်ထဲမှာအတ္တရဲ့သဘောတရား။ဆရာပြောလို့သာကွင်းမြင့်ကြီးတဲ့တကားပေါက်လေးထောင်တာ။ဟိုဘက်ဒီဘက်ဖြတ်သွား။ကွင်းမြင့်ကြီးတဲ့ဆိုဟိုဘက်ဒီဘက်အတူတူလေ။ဝင်းနဲ့ထွက်တယ်လို့ဘယ်လိုပြောလို့ရမလဲ။တူးနေတာပေါ့။တစ်ဖက်ကိုတိမ့်ပိုက်လိုက်ဘယ်လိုတိမ့်ပိုက်တိမ့်မှဝင်းမဲ့ခက်ခက်စီးဝိုင်းမဲ့တာတာရတယ်။အဲ့ဒီပဲဝင်သွားတယ်ဝင်နေဖြစ်သွားတယ်ဘာလို့တိမ့်ပိုက်လိုက်တာကိုတိမ့်ပိုက်လိုက်တာအတွင်းဆိုတာအဲ့အတ္တတိမ့်ပိုက်လိုက်တာခွဲကြလိုက်ပြီအတွင်းပြန်အတွင်းလို့ယူလိုက်တဲ့နဲ့ပြင်ဖြစ်တာပဲဒါအတ္တအတ္တကိုနားမလည်ဘူးဖြစ်နေတာဒီအတ္တဆိုတဲ့သဘာဝဒီတစ်ခုကိုကျွန်တော်ကသိချသဘောမဟုတ်သဘာဝကိုမဆိုင်ဘူးပေါ့ပြောချင်တာသူများပြောလို့တာကိုယ်အတွက်ယူနေမင်းအတ္တကြီးလိုက်လားဟာဒီလိုပဲသိတာလေအဲ့ဒါသူများအတင်ထားတာဟုတ်သူများအတင်ထားသူများပါဇာပြလမ်းဆုံးတာပဲကျွန်တော်တကယ်နားမလဲတာအတ္တကိုအတ္တကိုနားမလဲတော့ white board မှာဝါလုံးလဲရေးရောအဲ့ဒီဝါလုံးအတွင်းဘိုင်းကိုတိမ့်ပိတ်လိုက်တာအတွင်းတော့ဘက်အပြင်းဆိုဝါလုံးတွေကယုံ white board ပေါ်မှာအမှန်အလေကောင်တွေကဘာဝါလုံးမှမရှိဘူးတိမ့်ပိတ်ပိုက်တာတော့ကျွန်တော်တို့ကမှဝါလုံးတွေရေးလိုက်တယ်ပြည့်သွားပြီလေပြည့်သွားပြီဆိုတော့အမှအတွင်းထဲကအနေရာ space ကြီးအများကြီးကျန်နေတယ်ဒါပေမဲ့အဲ့ space တွေကကျွန်တော်သိမ်းလိုက်တာအတွင်းသဘောနဲ့ယူလိုက်တာဘယ်ထက်ကြပါအတ္တထက်ကြဆိုတာသိလားဘယ်သိမှာတော့ဘာပြုလို့လဲသင်မှမထားတာသဘာဝမှာကမဆိုင်ဘူးတဲ့ဉာဏ်ကအဲ့တော့မဆိုင်တော့သင်ပြီးလေဟိုကတည်းကသင်ပြီးတာတောင်မှသဘောကမပေါ့ဟုတ်လားသင်ပြီးတာတောင်မှမမြင်နိုင်သေးဘူးပြောပြတာဉာဏ်ရဲ့သဘောကတညာနဲ့ပဲမှတ်တာပေါ့။အော်ဒီလိုဆိုတာ။အဲ့ဒီနေရာပဲအဲ့လိုမှတ်မိတာအပြင်လဲတွေ့တော့ဒုံရင်းဒုံရင်းပဲ။အဲ့လိုဒုံရင်းပဲဖြစ်နေတာပါနော်။ဟုတ်ပါပြီ။အဲ့တော့ကျွန်တော်တို့ကလည်းချမ်းသာကိုအဲ့လိုနှစ်ခုရှိပြီ။ဟိုဘက်ကချမ်းသာဒီဘက်ကငါချမ်းသာရောကိုကတိတ်ပိုက်ချင်တာ။နှစ်ခုသွားနေတာအတ္တပဲ။အခုကျွန်တော်တို့အဖွဲတွေဆိုနားကြီးတော်တော်ဝနေပါပြီ။အလင်းချုပ်သွားရင်အမှောင်တွေအစားထိုးသွားတာ။ဒီအလင်းထဲမှာကျွန်တော်အမှောင်ကြီးပြပါလို့ဘယ်လို့မှပြလို့မရဘူးတဘာဝလေးပဲနော်အခက်ကြီးမဟုတ်ဘူးကျွန်တော်ကတဘာဝကိုမမြင်နိုင်တာဒါတရားကတဘာဝဟောရင်တရားမထင်ဘူးရုပ်တည်နေနေပါမလားလို့အမှန်အဲ့ဒီရုပ်တည်နေနေပဲအလင်းကလည်းရုပ်ပဲအမှောင်ကလည်းရုပ်ပဲအဲ့ဒါအဲ့ဒါကိုရုပ်နဲ့မသိလို့
ဆရာရုပ်တည်နေတယ်လည်းမပါဘူးလူတွေကအဲ့နာကြတော်တော်တုံးတာအလင်းကိုယုံမှမသိဘူးဒီပြည်နေကြလဲတာမွတ်နာပဲပြောလိုက်တယ်ချက်ချင်းအိဗေပေါက်ပြီးသားဒီနေရာကျအလင်းနေပေါင်းလို့ပြောရဟာရုပ်တည်နေတယ်လည်းမပါဘူးဖြစ်ကုန်တာပဲဟုတ်လားဟမ်အဲ့ဒါကရုပ်တည်ပဲကသိတာနံပေါ့အလင်းလို့သိလိုက်တာကနံပဲပေါ့ကိုမှယုံနံမတွေ့ဘူးတော့ပဲသိသိအမကိုကအားလားပြောင်းပြန်အကုန်ဖြစ်တာကြီးလောကအဲ့တော့ဒီအလင်းနဲ့ကိုအမောင်ကြီးပြပါလို့ကျွန်တော်ဘယ်လိုမှပြလို့မရဘူး။ဒါပေမဲ့အဲ့ဒီအလင်းကိုကွယ်ကြည့်လိုက်အမောင်ဝင်လာတယ်။ဘယ်ကလာတာ?ဘယ်မှလာတာမဟုတ်ဘူး။အဲ့ဒီနာပဲအလင်းချုပ်အဲ့ဒီနာပဲအမောင်ရောက်လာတာပဲ။တနည်းအားလာတာမဟုတ်ဘူး။အစရေကလည်းအဲ့ဒီနာကိုအမောင်ဆိုတဲ့ nucleus လေး source လေးရှိနေတာမဟုတ်ဘူး။အခုလေးကအလင်းကွယ်လိုက်မှအဲ့ဒီ source နဲ့အမောင်တွေထွက်လာတာလည်းမဟုတ်ဘူး။အဲ့လိုသဘောမပေါက်ဘူး။အနတ္တဆိုတာတစ်ခုချုပ်တိုင်းတစ်ခုဖြစ်တယ်အဲ့တော့မြတ်စွာဘုရားရဲ့ယုံ nant ရှိနေလို့ဆင်းရင်ဒါယုံ nant ချုပ်ရင်နိဗ္ဗာန်ပေါ်တယ်အလင်းကွယ်ရင်အမှောင်ဝင်တယ်ယုံ nant ချုပ်တော့နိဗ္ဗာန်ပေါ်တော့အဲ့ဒီနိဗ္ဗာန်ကိုကျွန်တော်ဗာနဲ့သွားခံစားမှာတော့ယုံ nant ကပဲဝေဒနာခံစားလို့ရတာယုံ nant မရှိပါဘူးဆိုမှကျွန်တော်ဘယ်ဟာကြီးကိုသွားသိမ့်ပိုင်လက်မရှိပါဘူးဆိုမှဗာနဲ့သွားယူပါကျွန်တော်ယူခြင်းနေတယ်ဒီနိဗ္ဗာန်ကြီးကိုဒီကယုံ nant လည်းမချုပ်ဘဲနဲ့နိဗ္ဗာန်ကြီးကိုယူကျင်တာဟာအဲ့လိုဆိုအလင်းမချုပ်ဘဲနဲ့ဒီအလင်းနဲ့အမှောင်လိုက်ရှာလို့ဖြစ်နေမှာပေါ့နည်းနည်းလေသဘာဝကိုစဉ်းစားကြည့်ပါဦးဒီအလင်းကြီးထဲမှာကဲအမှောင်လိုက်ရှာရင်မင်းယူနေလားလို့မြင်မှာပေါ့ဟမ်လောကအလိုကြတော့ပြောလို့ကောင်းတယ်ဒီလိုက်တွေပဲကျွန်တော်ကယုံနဲ့ကြီးနဲ့နိဗ္ဗာန်လိုက်ရှာမှာတော့တသလုံးတွေမှာမဟုတ်ဘူးကောကူပဲစဉ်းစားကြည့်ပါဦးသဘာဝလေးကိုဟမ်အလင်းကြီးထဲကိုအမှောင်လိုက်ရှာနေမင်းယူနေလားလို့မြင်မှာပဲဒီအလင်းနဲ့ပဲအမှောင်ရှိမှာအဲ့ဒါမှယုံနိုင်ကြီးနဲ့နိဗ္ဗာန်လိုက်ကြတယ်တော့မင်းယူနေလားလို့ပဲမေးရတော့ဟမ်အဲ့ဒါပြပြောရတဲ့ဟာယုံနိုင်နိဗ္ဗာန်ပြသမ်းပါဆိုတော့ပြဿနာပဲမင်းယုံနိုင်အချုပ်မှနိဗ္ဗာန်ရောက်အောင်ယုံနိုင်ကြီးနဲ့နိဗ္ဗာန်ပြသမ်းပါဆိုတော့မျက်စိနဲ့နိဗ္ဗာန်ကိုမြင်နေတာမျက်စိကနာယုတ်ကြီးမြင်နေဆိုတဲ့နာယုတ်ဒီနာယုတ်ကြီးနဲ့နိဗ္ဗာန်ဘယ်တော့မှမတွေ့ဘူးလူကနာယုတ်ဘက်ကနိဗ္ဗာန်ဘလို့မှအဲ့လိုတွဲလို့မရဘူးကိုဉဏ်ထဲမှာတဘာဝတစ်ခုကိုကျွန်တော်ကရှင်းရှင်းလင်းလင်းဉဏ်ထဲမှာပိုင်းပိုင်းခြားခြားမမြင်တော့သဘောမပေါက်တော့သူများပြောပြနိဗ္ဗာန်ပြောသားမှာဆိုမင်းနိဗ္ဗာန်ပြလို့ရလားသူကရှောက်နေကြတာပေါ့ဒီယူနဲ့တော်လဲကိုကလည်းဥကြောင်ကြောင်ပြောတတ်ပြောတတ်ဟာမင်းတို့ဒီဟာတွေလုံပြီးတော့ကိုကဒါတောင်မရှင်းမပြတတ်ဘူးဆိုတော့သွားရှာတာပဲပြီးတော့လဲဒါလေးပဲသူလဲစဉ်းစားကြည့်ပေါ့ကိုပြောတာသူငင်းလို့ရငင်းပေါ့မင်းအလင်းထဲမှာအမှောင်လို့ရှိလားဒါပဲလေကိုကချုပ်ထားတာတခုနဲ့တခုနဲ့ကို तू လက်မခံနိုင်တဲ့ तू လက်ခံနိုင်တဲ့ဟာ तू တဘာဝတခုကိုလက်ခံနိုင်တဲ့ဟာတခုနဲ့ချုပ်ထားချုပ်ပြီးအဲ့တိုင်ဟိုဘက်ကိုရှင်းပြလိုက်ရင် तू ငင်းလို့တော့မရတော့ तू စဉ်းစားကြရတော့ဖြစ်သွားပြီလက်ခံတာလက်မခံတာပါတာ तू စဉ်းစားကြရတော့ဖြစ်သွားပြီအခုဒါလေးတွေကကျွန်တော်တို့ဉာဏ်ထဲမှာရှင်းရှင်းလင်းလင်းမပေါ်သေးဘူးကြားတော့ကြားနေတယ်အဲ့တော့အတ္တနဲ့အနတ္တဆိုအနတ္တဆိုတခုပြီးတခုကြီးလို့အစားထိုးအတ္တဆိုတာမဟုတ်အရှိကြီးယူထားတာအရှိကြီးယူမှအဲ့အကြီးကိုတိမ့်ပိတ်ချင်တာကျွန်တော်တို့ကအရှိယူထားတာအိဋ္ဌာတိမ့်ပိတ်ချင်တာအတ္တလေအိဋ္ဌာနဲ့အတ္တရဲ့သဘောကိုဉာဏ်ထဲမှာမရှင်းသေးဘူးအိဋ္ဌာနဲ့အနတ္တသဘောကိုပိုင်းပိုင်းနိုင်နိုင်မသိသေးဘူးယုံနဲ့နေရာတစ်ခုပြီးတစ်ခုအစားထိုးနေကြတာ replacing အကြောင်းတိုက်တိုင်ဖြစ်ပေါ်တဲ့အကြောင်းကိရင်ချုပ်ပြောက်တယ်ဒါကိုဉာဏ်ထဲမှာကျက်တူရေးလိုပဲအကြောင်းတိုက်ဆိုင်ဖြစ်တဲ့အကြောင်းကင်းချုပ်တယ်အဲ့လောက်နဲ့တော့မရဘူးအခြေခံဒါပဲအဲ့တော့နိဗ္ဗာန်ကြတော့ပန်းနိုင်ပြတယ်ပန်းနိုင်ကြတော့ပန်းနိုင်ကိုသဘောပေါက်တယ်ဒီလမ်းစဉ်ကိုစတဲ့မြင်လာလိမ့်မယ်အော်ယုံနဲ့နေရလဲအစားထိုးနေတာပဲနော်အဲ့လိုရှင်းသွားပါလိမ့်နေပူတယ်ဆိုရင်နေဆိုရင်တလင်းပြီးတလင်းအစားထိုးနေရညဆိုရင်တညတမောင်ပြီးတမောင်အစားထိုးနေတာပဲဒီအလင်းကြီးအမှောင်ကြီးကမြဲနေတာမဟုတ်ဘူးဒီလိုတွေညံနေမှာတဖြည်းဖြည်းမြင်သွားမှာပေါ့အဲ့လိုတွေမြင်တယ်လို့ပဲဓမ္မိခွင့်ကြီးကလည်းတလင်းမိတလင်းစားထိုးနေတာပဲအဲ့ဒါတွေမြင်တော့ကိုယ်ယုံနေနေလေဒီလိုမြင်လာတာပေါ့စဉ်းစားပုံကပြောင်းလာပြီစဉ်းစားပုံစဉ်းစားနေအရင်ဆုံးစဉ်းစားပုံစဉ်းစားနေသင်ပေးနေရတာဘာဖြစ်လို့လဲကျွန်တော်တို့မြဲတဲ့အယူကြီးရှိတယ်အဲ့ဒီမြဲတော့တိမ့်ပိုက်ချင်တယ်တိမ့်ပိုက်တော့အဲ့ကခွဲကြကုန်ညာတာအဲခွဲကြကုန်လို့လောကပြဿနာကုန်တတ်တာပဲအဲခွဲကြကုန်နော်ခွဲကြတော့ဘာလို့ပြဿနာတက်တာဘာလို့ခွဲကြတော့တရားမတက်လို့ပြဿနာတက်တာတရားမတက်တော့ခွဲကြတော့
ခွဲကြတော့ပြဿနာတက်တာပေါ့ဟောကိုပြဿနာတက်တာဘာလို့တက်နေမှန်းကိုအပြေရမထုတ်နိုင်ဘူးအဲ့တော့အခြေခံကတော့ဗုဒ္ဓဝါဒကအနတ္တဝါဒနော်ဖះမပွင့်ငင်ရောဖះပွင့်ပြီးရောဖြစ်လာတဲ့ဝါဒတွေကအတ္တဝါဒပြန်စင်းတာအနတ္တကမြင်နိုင်ရဲ့တယ်တပ်ပင်ညုအစွမ်းမဲ့အနတ္တဆိုတာတော့နေဒီအနတ္တလေးကိုပြောလို့တော့ပေါ်သေးသေးလေးသွားထင်းနေတာတပ်ပင်ညုရဲ့အစွမ်းမဲ့ဉာဏ်တဲ့ပုဂ္ဂိုလ်မသိနိုင်ဘူးဘာမှမလို့ဉာဏ်တဲ့ပုဂ္ဂိုလ်တွေရဲ့ဝါဒတွေကအလုံးစံအတ္တဝါဒတွေလည်းကုန်ကြတာအလုံးနည်းနည်းတိုင်မှုတဲ့အရာကြီးဒါကြောင့်မလို့ချမ်းသာကိုကျွန်တော်တို့ဘလို့ခံစားဆန်စားကြတယ်ဆိုအတ္တနဲ့ခံစားဆန်စားတယ်တတ္တဝါတိုင်းကချမ်းသာကိုအလိုရှိတယ်တော့မှတ်နေဒါပေမဲ့ဒီချမ်းသာကကျွန်တော်တိမ့်ပိုက်ပြီးခံစားကြတယ်အတ္တနဲ့ဒါချမ်းသာပြောလို့ကိုယ်တစ်ခုသိတယ်တတ်တယ်ဆိုလဲငါသိတယ်ငါတတ်တယ်နဲ့တိမ့်ပိုက်ပြီးပြောနေကြတာပဲအဲ့လိုခွဲခြားနေကြလို့တောင်းနေတယ်လို့အငင်းပွားပဲဖြစ်နေကိုယ့်ကိုယ်ကသဘာဝမဆိုင်တယ်ဘာဘုဘမှာမြင်းကြောင်တရားဆိုရကြည်အားလုံးကြည်အရောင်းကြီးပဲအတူတူပဲဘာမှမခွဲကြဘူးစကုဝိညာဉ်နဲ့မြင်တာအကုန်တူတူကြီးပဲဒီနေရာရောက်တော့ရင်အကုန်တူတာပဲအဲ့ဒီနေရာမရောက်လို့အကုန်ညင်းတော့နောက်ကကမနှောတညာတော့ကိုမှတ်ထားတာပဲကိုမှတ်နေထင်ပြီးတော့ဆွဲယူတော့တာဆွဲယူတော့ငါဘလို့ဆွဲယူရတော့ကိုမှတ်ထားတာကမှတ်နေမမားလောက်ပဲရှိတာကိုမတ်ထားလို့ကြည့်လို့ပါလဲကိတံပြူတာအမှန်မားပဲအသူများတွေကဒါမှန်တယ်လို့ပြောလို့ကိုလည်းမှန်တယ်လို့ယူလိုက်တာပဲဘာပြဿနာမှမရှိဘူးဒါပေမဲ့ငါမမှန်တာသူတို့ကမားပြီဆိုမှအယူတစ်ခုတည်းပြုတ်ကြဟာနောက်အယူတစ်ခုဘလို့ဖြစ်သွားမှန်းကိုမသိဘူးအဲငါမမှန်တာဆိုတော့အယူတစ်ခုပဲပြင်းသွားတယ်ဒီဆွဲလန့်သွားတယ်ဒီလိုသွန်းနေတာအဲ့ဒီမှာရန်သူတွေဖြစ်ကုန်အဲ့လိုဖြစ်တာအဲ့တော့ဒိဋ္ဌိဆိုတဲ့အယူတစ်ခုတည်းကိုဘယ်လိုပြုတ်ကြသွားလဲတကယ်တမ်းအဖြစ်ကိုကျွန်တော်တို့ကညင်ထဲမှာထင်းထင်းရှားရှားတွေမပေါ်ဘူးသေးဘူးဘာလို့မပေါ်သေးလဲကိုယ်မှယုံကောင်းကောင်းမှမထွက်တာဟဲ့လားကိုယ်ကိုယုံထွက်ဖို့မကြိုးစားဘူးငါမှန်နေဆိုပြသူများကိုပြောကျင်နေတာပဲဟဲ့လားတချို့ကဒါတိလိုင်းပြဿနာတက်တယ်ဒါမှမဟုတ် little knowledge is dangerous ဟိုမရောက်ဒီမရောက်သည်ဟာပြဿနာဖြစ်နေသေးတယ်နော်ဒါမှမဟုတ်တရားမတက်ရင်ပြဿနာတက်တရားမတက်တော့သူအိုက်နာရက်အိုက်နာကိုရက်ပြီးတော့ကိုသိတယ်လောက်တာသွားပြီးတော့တတ်မှတ်လိုက်တာဟုတ်ဟဲ့လားတဘာဝတစ်ခုကိုစိုက်ဖို့ရည်ကြီးဒါမှမဟုတ်ဇာဥနောက်ပိုင်းတဘာဝတွေအများကြီးပြောတယ်ကိုဉဏ်လည်းဒီနေရာရောက်သွားလို့ပြောတယ်ဆိုတာလေအဲ့တော့တညာသည်ဝิญဉဉ်သည်ပညာသည်တဲ့အဲ့တော့ကို့မှာတညာနဲ့အရင်ဆုံးသိရမယ်အဲ့ရပင်ဝิญဉဉ်သည်ကြောင့်အထုတ်ပါတရားဆိုတာဒါပဲပရိယတ်နဲ့ပရိပတ်အခုပရိယတ်ကိုအတိုင်းတာတခုပြောခဲ့ပြီအဲဒါလက်တွေ့လုပ်ငန်းစဉ်မှာတော့ဒီတညာသည်ဝิญဉဉ်သည်ပညာသည်ဆိုရရှုတော့ကသွားပါဒါလည်းသိချင်ညွန်ကြားနေဒီကလမ်းကြောင်းကအရှင်းဆုံးပဲတညာသည်ဝิญဉဉ်သည်ပညာသည်ရဲ့ဒေသနာတော်အတိုင်းဝိသုဒ္ဓိမေမှာလည်းဒီလိုရေးတယ်ဆရာတော်တန်ခါတော်တွေလည်းအကုန်လက်ခံကြဟုတ်လားအဲဒါဒီရှုတော့ကလည်းခုကျွန်တော်တို့သင်တဲ့အခါမှာမျက်စိအမြင်နဲ့မနှောဟသိရဲ့နာခါကြားတဲ့မနှောဟသိတယ်ဒီနှစ်ခုကိုအထူးခွဲကြရမယ်ရှေးစိတ်နောက်စိတ်ကိုဒီလမ်းကြောင်းကဉာဏ်ထဲမှာအရှင်းဆုံးပဲဘာလို့အရှင်းဆုံးမဲ့တော့ကျွန်တော်တို့ကအရင်တော့ဒီနေရာကိုမသိနိုင်လို့ဒီနေရာကိုပိုင်းပိုင်းခြားခြားမသိနိုင်တော့ဒီနေရာကမတည့်ရပဲနဲ့ရုပ်တရားစတဲ့ကြဝေဒနာတွေကစတဲ့ဘာဖြစ်လို့လဲပညာပိုင်းဆိုင်ရာမသွားနိုင်ပဲနဲ့ကျွန်တော်ကတမထာပိုင်းဆိုင်ရာသွားတာวิปัสสนาปัญญาไวสัญญ์ကိုတိုက်ရိုက်မဝင်နိုင်လို့ဒါကတိုက်ရိုက်မဝင်နိုင်တာလည်းသင်ပေးတဲ့ခါမှာပညာไวสัญญ์ကိုတိုက်ရိုက်တယ်လို့မသင်ပေးနိုင်ရဲ့မသင်ပေးနိုင်တော့နားရဲရှိစွတ်သွားသွားတော့အဲ့ဒီမှာတမာရီရှိလိုက်တဲ့ခါကျတော့ပါရမီရှိတဲ့လူရဲ့ရှေးစိတ်နောက်စိတ်တို့ကသူကက်ပြီးတော့ကိုနာပြီးစိတ်ဝင်နာနေတဲ့တော့ကိုနဲ့မနှောနဲ့သူကပိုင်းခြားသည်ဆိုတာအမှန်ကအများကြီးလုတ်ခဲ့တာသူကဟုတ်လုတ်သမားလို့ပေါ့ကိုရဲ့ဟာပင်မဆင်းရဲပြီးတော့ရတာနည်းနည်းပဲလေဒါပေမဲ့အများကြီးပင်မဆင်းရဲလုတ်ခဲ့တော့ဒါကြီးကလည်းတန်ဖို့ရှိနေတာပေါ့ကိုယ်တိုင်လုတ်ခဲ့ရတာဒါပေမဲ့ကိုသိတာနည်းနည်းလေးပဲသိရတာခုကြကျွန်တော်ကဒီ OG ဒေါနဲ့ခွေးနဲ့တင်သက်သွားပြီနေရဒီဒါပဲกว่าတာပဲဒီတူတူပဲသိတော့အတူတူသိကြတာပဲသိတော့ဒါပဲသိတာပဲ
ဟမ်ကိုယ်နဲ့မနှောသေးတော့ဒီကလည်းကျွန်တော်ကနားနဲ့မနှောအကုန်တူတူပဲမြန်မာတော့တူသွားတာဟုတ်တော့လို့ကြားရလဲတောတန်းဝဉ္ဇဉ်ကတော့လို့ကြားရမနှောဝဉ္ဇဉ်ခွေးလို့တည်တယ်ဒီနှစ်ခုပဲပိုင်းခြားတည်တာဒါကကိုကြိုက်တဲ့လမ်းကိုသွားပေါ့မြန်မာတော့တူတူပဲအဲ့တော့ပြောချင်တာကအဲ့လိုမြင်သွားတဲ့အခါမှာကိုမာကနားမာတို့ကိုမာတို့ကအကြောင်းတိုက်ဆိုင်သူဘောသူစောင်းတာပဲအဲ့မှာအနတ္တမြင်တာပဲနှစ်ခုကွဲသွားမှနောက်ကမနှောကသတိပြုပြီဆိုတဲ့ရှင်းရဟာလေးဟောသူဘောသူစောင်းတာပဲကိုနဲ့ကိုဘာမှဝင်ဆွဲလို့မရဘူးလို့လည်းသိရောဘာလို့တာလွယ်အောင်ပြဥပ္ပခါပြုသင်္ခါရုပ္ပခဏ်ဉာဏ်နဲ့ရောက်တော့တာပဲကျန်တာရဲ့ရှုပ်ဒါပဲသူလဲဒီလိုပဲဝေဒနာကိုဒီလိုရှင်းနေတဲ့အနောင်နဲ့ဒီလိုပြုပါဥပ္ပခါပြုသွားတာပဲကာယဝဉ္ဇဉ်မှာပေါ်နေကြလေကအကြောင်းကျိုးများပဲဥပ္ပခါပြုပြောပါညံလဲညံမညံမညံပြေးဝင်လာပဲဘာမှဆိုင်တာတော့မဟုတ်ဘူးကာယဝဉ္ဇဉ်ဝင်လေထွက်လေထီးသည်လေဒီလိုပဲဒီနှာခေါင်းမှာကြာတော့ညံနေသိသွားတယ်ကိုယ်နဲ့မနှော့ကွဲသွားတာပဲရှေ့စိတ်နောက်စိတ်ကွဲပြီးနောက်စိတ်မှာသတိရပြုတ်မိသွားတယ်သတိရပြုတ်တော့တန်ပစိန်လောက်တော့အော်အားလုံးကအကြောင်းဖြစ်ရောအကျိုးဖြစ်တာပဲဘာမှမတူအားလုံးအကုန်တူတူပဲလို့မြင်သွားရင်အကုန်တူတူပဲလို့မြင်သွားတော့အနတ္တဖြစ်သွားတာလေအတ္တဆိုတာကမတူဘူးဖြစ်နေတာကျွန်တော်တို့ကပြက်တနာဒါပဲနောက်ဆုံးလေအတ္တနဲ့အနတ္တဆိုတာဒီနားအကုန်တူတူပဲဆိုပါတော့အဲဒါကိုလည်းအနတ္တမှမသိဘူးအကုန်တူတူပဲဆိုတာသူများပြောအကုန်တူတူပဲပေါ့အဆရာခဏလေခွင်းပြင်းနေပြောထားတယ်ဟုတ်လားဟိုဘက်နဲ့ဒီဘက်ကတူးနေတယ်သိမ့်ပိုက်လိုက်မှဟုတ်လားဖြစ်ကုန်တာအဲဒါအတ္တအကုန်တူတူပဲလို့လည်းကြားရောအတ္တနဲ့နဘန်သိတာဆိုဘာမှမသိဘူးအကုန်တူတူပဲဆိုတော့အကုန်တူတူပဲဟဲ့ဟုတ်လားအတ္တပြောပြီးအနတ္တမြင်မှုအကုန်တူတူပဲဆိုတာကိုမပေါ်တဲ့ဟာလဲနာယုတ်ပဲနာမပေါ်တဲ့နာယုတ်နှာခေါင်းရှာကိုအိုးတကယ်လောကလုံးနာယုတ်ပဲအဲ့လိုပြောဘာမှမဟုတ်ဘူးအကုန်တူတူပဲလဲဆိုတော့ဥပ္ပခါပြုဆိုတာနာယုတ်တွေအကုန်တူတူပဲနာယုတ်ကသင်္ခါရဥပ္ပခါပြုသင်္ခါရဥပ္ပခါအဲ့ဉာဏ်ဖြစ်တော့တာပဲမနှောမှသတိကြောင့်ဉာဏ်ဖြစ်တယ်အဲ့ဒါဟိုကဝါမျက်အထုတ်ရင်အကြောင်းနေပြည့်စုံညီညွတ်လို့ညာနေအတိရင်းကျက်လိုက်မညံဖူညံတဲ့ကိုပြေဝင်သွားတာဒါပဲတရားဆိုတာအဲ့တော့ဒီမှာကရှေးစိတ်နောက်စိတ်ကပ်ဖို့ဆိုအခုသဘောပေါက်ဝိညာဉ်လဲကိုယ်မှာဖြစ်တဲ့ဝိညာဉ်ကိုနောက်ကမနောကကတ်တည်ဖို့ပဲနှာခေါင်းမှာဝင်နေတဲ့လေထိတာလည်းမနောကကတ်တည်ဖို့ပဲသောတာဝဉ္ဇဉ်ကြားတာလည်းမနောကကတ်တည်ဖို့စကုဝဉ္ဇဉ်မြင်တာလည်းမနောကကတ်တည်ဖို့ရှာမစားတဲ့ဇီဝဝဉ္ဇဉ်ပေါ်တာလည်းနောက်ကမနောကကတ်တည်ဖို့ဒီဒီကြောင်းနဲ့တော့လမ်းရှိရသတိပဋ္ဌာန်ဆိုတာတရားကောင်းနေပြီအဲ့လိုကပ်ဖို့ဆိုပါလားတမာရီတို့လေတမာရီကျွန်မရှေးစိတ်နောက်စိတ်ကလေးတမာရီဖြစ်အောင်ပါလို့လေဝရိယတည်ထောင်ပေါ့ဝရိယတည်ထောင်ပါလားတမပဒံလေးပါသွားပေါ့ဖြစ်ပြီးသားအကုသိုလ်တွေပဲနောက်ထပ်ဒီအကုသိုလ်တွေမဖြစ်အောင်ထိန်းထားဝင်နေထွက်နေစိတ်တွေလွင့်သွားရင်အကုသိုလ်ပြန်ဆွဲလိုက်ဖြစ်ပြီးသားအကုသိုလ်ပဲတဲ့နောက်တစ်ခါဒီလိုစိတ်တွေထွက်မအောင်ထိန်းထားအထုတ်ထားဖြစ်လာမယ့်အကုသိုလ်တွေကိုကာဝတ်ထားမဖြစ်ဘူးသေးတဲ့ကုသိုလ်မဖြစ်ဘူးသေးတဲ့ကုသိုလ်ဆိုရင်ကျွန်တော်ကသမုဒိတူတယ်ငါဖျားမတည့်ဘူးသေးဘူးငါတရားမဆောက်သေးဘူးငါအကြောင်းကြီးမဆောက်ဘူးသေးဘူးမဖြစ်ဘူးသေးတဲ့ကုသိုလ်ကဒီလိုသေးတာမဟုတ်ဘူးရှင်းစိတ်နောက်စိတ်ကိုကတ်တဲ့ကုသိုလ်မျိုးတခါမှဖြစ်ဘူးအဲ့လိုကုသိုလ်မျိုးအထုတ်ရမှာမဖြစ်ဘူးသေးတဲ့ကုသိုလ်အထုတ်ရမှာအဲ့ဒီမဖြစ်ဘူးသေးတဲ့ကုသိုလ်ကိုပွားများရမယ်တဲ့ဒါပဲလေရှင်းစိတ်နောက်စိတ်ကိုပွားပြီတော့ဘူးအဲ့ကတ်အထုတ်ရအောင်အဲ့ကုသိုလ်ပွားစိတ်စိတ်နောက်ဆက်ကြပြီ။အဲ့ဒါတမ္မပဒံ၄ပါးပဲဝရိယပဲ။အဲ့ဒါကိုတမ္မပဒံ၄ပါးလို့ခေါ်တယ်။အဲ့ဒီတမ္မပဒံ၄ပါးနဲ့အာထုတ်လာလို့ရှိရင်တမ္မပဒံ၄ပါးအစွမ်းကြောင့်ဝင်လေထွက်လေရဲ့ထိတိလေးကိုနောက်ကသတိရအောင်းမိနိုင်လို့ရှိရင်သတိပဋ္ဌာန်နဲ့ပြည့်ဝလာမယ်။စိတ်စိတ်ကိုနောက်စိတ်ရုပ်ကိုအောင်းမိတဲ့သတိဝိညာဉ်အောင်းမိတဲ့သတိစိတ်ကိုအောင်းမိတဲ့သတိဓမ္မကိုအောင်းမိတဲ့စာလူဖြစ်သွားတာပါဒိဋ္ဌိပဏ္ဏ၄ပါးတည်းပြေဝင်ဒိဋ္ဌိပဏ္ဏ၄ပါးတည်းကိုပြေဝင်လို့အာထုပ္ပါများလို့ရှိရင်ဘောဇဉ်ခုနှစ်ပါးတဲ့ဥပ္ပခါရောက်လာတာဘောဇဉ်ခုနှစ်ပါးသွားပါဥပ္ပခါတန်ဘောဇဉ်သရီတန်ဘောဇဉ်မဉ္ဇဉ်နဲ့ကိုပြေဝင်တော့မှာဗောရိဉ္ဇဉ်နဲ့ကိုဘောဇဉ်တဲ့ဗောရိအင်္ဂါတွေဒါတွေဖြစ်လာတယ်သင်္ချာသွားတဲ့သင်္ခါရဥပ္ပခါဉာဏ်ပြေဝင်လာတယ်ဘောဇဉ်ဆိုတာသင်္ခါရဥပ္ပခါထဲမှာဥပ္ပခါတန်ဘောဇဉ်ဒါပဲစာကုတ်ကုန်းနေပြီ။ဟဲ့လားအဲ့တော့သတိပဋ္ဌာန်လောက်တဲ့ကံမှာသတိတန်ပစင်လောက်ပေါ့။သတိရဲ့တန်ပစင်ရင်ဝင်လေထွက်လေတုန်းက
ဝရိယလေးတည်ထောင်ရှေးစိတ်နောက်တမာရည်ရဖြစ်လာရှေးစိတ်နောက်စိတ်ကပ်ပေါ့ရှေးစိတ်နောက်စိတ်ကပ်နိုင်လို့ရှိရင်ဒီရှေးစိတ်နောက်စိတ်ကပ်လာတဲ့အမြဲသတိနဲ့ရုပ်တည်နေတဲ့အကြောင်းကျိုးတွေကိုတန်ဆင်လောက်တာပေါ့တန်ဆင်လို့တော့ဉာဏ်ဖြစ်လာမှာပေါ့ဟုတ်လားရုပ်တည်လည်းလောက်ခန္ဓာ၅ပါးလုံးလောက်ပေါ့ကိုပေါ်ရပေါ်ရလောက်ပေါ့ရုပ်ပေါ်လဲသတိတန်ဆင်လောက်ဝေနာတညာသင်္ခါရဝิญဉ်ပေါ်လဲသတိတန်ဆင်လောက်ကြပေါ့လောက်ကြလို့သတိတန်ဆင်လို့တော့ဉာဏ်ရင့်လာရင်ဘောဇင်နဲ့ပြည့်ဝင်မှာပဲဘောဇင်နဲ့ပြည့်ဝင်တော့ဥပက္ခပြုတ်လာတာပေါ့ဥပက္ခတန်ဘောဇင်ဒါသတိတန်ဆင်လို့တော့ဉာဏ်ဖြစ်လာတာဘောဇင်လည်းဉာဏ်ဖြစ်လာနော်ဝိပဿနာဉာဏ်တခါရုပက္ခဉာဏ်ဒီဉာဏ်နဲ့ရင့်ကျက်ပြည့်စုံလာလို့ရှိရင်ဉာဏ်ဖွဉာဏ်နဲ့နိဗ္ဗာန်ကိုပြည့်ဝင်လာပါပဲတရားဆိုတာစာလို့ပြောလဲဒါပဲလက်တွေ့လို့တော့လဲဝရိယနဲ့ဝင်လေထွက်လေဖြစ်ဖြစ်ပါဖြစ်ဖြစ်အာယုန်တစ်ခုကိုအောင်မိတာသတိဒီသတိကိုသတိပဋ္ဌာန်လေးပါးနဲ့ဘဝပေါ့ဘာလို့ရှိရင်ရှေးစိတ်နောက်စိတ်ကတမာရီနဲ့ကလိုင်းရှေးစိတ်တွေကိုနောက်စိတ်ကသတိတန်စင်လို့ပေါ့အဲ့ဒါဉာဏ်တစ်ခုဖြစ်လာတယ်ဒီဉာဏ်နဲ့ပွားများအထောက်ရင်ဘောဇဉ်ဝင်သွားမှာပေါ့ဥပက္ခဖြစ်တယ်တန်ဘောစင်နဲ့ဝယ်မှာပဲအဲ့တော့ဝရိယရဲ့တမာရီရဲ့သတိတန်စင်ဆိုတာသတိရှိလို့ရှင်တန်စင်စဉ်းဉဏ်တာတမာသင်္ကပ္ပစဉ်းဉဏ်လို့ဉာဏ်ဖြစ်တာတမာရီတိပေါ့မဂ္ဂင်္ဂါဘဘွားပေါ့မဉ္ဇဉ်ဖို့ဉာဏ်နိဗ္ဗာန်မြတ်ပေါ့ပြီးမဂ္ဂင်္ဂါဘဖြစ်သွားတာပြီးတာဒါအလုပ်ပေးနေတာလုပ်ပြရလေဒါကုန်တယ်အခုတော့ပရိယရောပရိပတ်ရောခဏလေးပြောတော့တယ်အလုပ်တည်းဟာဒါပဲရှိတာနော်ကဲဟုတ်ပါပြီကြံတဲ့အချိန်မှာဝင်လေထွက်လေမှာသတိဝိရိယတမာရီတည်ထောင်မှာဖြစ်ပါတယ်